ဘုန်းကြီးတို့အဘိဓမ္မာကိုဖျားဟောလို့ဘာဖြစ်လို့လက်ခံရလဲဆိုမြတ်စွာဘုရားဟောပါတယ်လို့အလုံးလက်ခံထားတဲ့သုတ်တန်လေးနဲ့နှိုင်းရှင်ကြည့်လိုက်ကြည့်လိုက်မယ်ဆိုရင်အဘိဓမ္မာလေးသုတ်တန်လေးတွေကအစီအနှစ်ထုတ်ပြီးရေးထားတာလေးရှိ Accents of teaching မြတ်စွာဘုရားရဲ့သင်ကြားချက်တွေအနှစ်သာရတွေအလုံးရှင်းရှင်းလင်းလင်းဟာသုတ်တန်ရဲ့အဓိပ္ပာယ်တွေထိအောင်ရှင်းရှင်းလင်းလင်းဟာအဘိဓမ္မာမှာရှင်းပြထားတာရှိရှင်းပြထားသည့်အတွက်ကြောင့်သုတ်တန်နဲ့အဘိဓမ္မာကွဲပြားခြားနားမှုဆိုမရှိသလားမရှိဘူးသုတ်တန်ထဲမှာကြည့်ရင်မပြည့်စုံတဲ့ဟာအဘိဓမ္မာထဲကျပြည့်ပြည့်စုံလုံးသိရတယ်ဒါကြောင့်မို့လို့ဖះဟောတာဟုတ်သလားမဟုတ်သလားတဲ့ကိုယ်အရေးကြီးတာကတော့ဒီတရားကိုနာယူပြီးကျင့်သုံးလို့အကျိုးရှိသလားမရှိတာကိုယ်အရေးကြီးပါလေဒီလိုကိစ္စမျိုးမှာမြတ်စွာဘုရားကတော့ဒါမျိုးကိုဟောထားကြတာရှိအကိဝိသတော့မှချင်းတယ်ရှင်းတော့ကတော့အဝေးကနေပြစ်တဲ့လက်နဲ့ဟာမြားပဲရှိတာပေါ့ခုခေတ်တော့တနတ်ပေါ့နော်ရှင်းတော့ကအဝေးကနေပြစ်လိုက်တယ်မြားကံစူးလာတဲ့မြတ်မှန်ခံရတဲ့ပုံကိုတရားဟာဘာအရေးကြီးဆုံးလို့ဆိုလို့ရှင်အဲ့ဒီမြားကိုနှုတ်ပစ်ဖို့နဲ့ဆေးကုဖို့ကအရေးမကြီးဘူးလားအရေးကြီးဆုံးကအဲ့ဒါနော်မြားဘသူပြစ်ထားလဲဆိုတော့အရေးမကြီးဘူးဒီမြားတံဟာဘာသာနဲ့လှုပ်ထားတာဆိုတော့အရေးမကြီးဘူးဘယ်ကပြစ်လိုက်ထားလဲဆိုတော့လည်းအရေးမကြီးဘူးအရေးကြီးဆုံးကတော့ကိုယ်ခန္ဓာကိုယ်မှာရှိတဲ့စူးနေတဲ့မြားကိုမြန်မြန်ပြောင်းနှုတ်ပစ်ပြီးတော့ယောဂပြောက်ဖို့ကအရေးကြီးတယ်အဲ့ဒါဘာကိုပြောတာတော့ဆိုလို့ရှိရင်အဘိဓမ္မာဘုရားဟောတယ်ဒီတရားကဘုရားဟောတယ်မဟောဘူးဆိုတာကအရေးမကြီးဘူးတဲ့လွန်ခဲ့တဲ့နှစ်ပေါင်း2500ကိစ္စဖြစ်တယ်အရေးကြီးဆုံးကဘာလို့ဆိုရင်ကိုယ်မှာစူးနေတဲ့လောဘဒေါသမောဟဆိုတဲ့မြားနှုတ်ဖို့ဟာအရေးကြီးတာအဲ့တော့အရေးကြီးတဲ့ကိစ္စမလိုက်ဘဲနဲ့အရေးမကြီးတဲ့ကိစ္စသွားလိုက်နေလို့ရှိရင်တော့အဲ့ဒါဆုံးနိုင်မှာမဟုတ်ဘူးဆုံးနိုင်တော့တဏှာအစကိုမရှာတာလဲအဲ့ဒီသဘောပဲမြတ်စွာဘုရား